เลตาကိုထိုင်းလိုကိလေဒီတော့လူသားတိုင်းဖြစ်ပျက်နေတဲ့ကိလေသာအကြောင်းလေး၅မျိုးကိုမျှဝေပေးသွားမှာဖြစ်ပါတယ်ပထမတစ်ခုကနေ့တိုင်းစားပြီးမဝတာထမင်းထိုင်းလိုမျိုးကကြတော့กินอยู่ทุกวันแต่ไม่เคยอิ่มคือข้าวဒုတိယတစ်ခုကနေ့တိုင်းရှာပြီးမပြည့်တာဥစ္စာหาอยู่ทุกวันแต่ไม่เคยเต็มคือทรัพย์สมบัติทรัพย์สมบัติဆိုတာကပစ္စည်းဥစ္စာကိုပြောတာဖြစ်ပါတယ်တတိယတစ်ခုကကြတော့နေ့တိုင်းပြောပြီးမကုန်တာစကားพูดอยู่ทุกวันแต่ไม่เคยหมดคือถ้อยคำဆိုတာစကားလုံးပြောတာဖြစ်ပါတယ်လေးခုမြောက်ကကြတော့နေ့တိုင်းပြင်ပြီးမလှတာခန္ဓာแต่งอยู่ทุกวันแต่ไม่เคยสวยคือร่างกายဆိုတာကခန္ဓာကိုပြောတာဖြစ်ပါတယ်ငါးခုမြောက်ကကြတော့နေ့တိုင်းလောင်ပြီးမငိမ့်တာကိလေသာเผาลนอยู่ทุกวันแต่ไม่เคยดับคือกิเลสကခုနကိလေသာကိုပဲပြောတာဖြစ်ပါတယ်ဒီကိလေသာ၅မျိုးကတော့အလုံးအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်တေတန်းအပ်ချင်တယ်ဆိုလို့ရှိရင်လည်းအပ်လို့ရပြီတော့တေတန်းမှာဆုံကြမယ်